ခုပြပိုင်းသင်ခန်းစာမှာကျွန်တော်လေ့လာပြီးသားပြီးကြတဲ့သင်ခန်းစာတွေတော့ကျွန်တော်တို့က CSS အကြောင်းတွေကိုကျွန်တော်တို့ chapter အခန်းတစ်ခန်းခွဲပြီးတော့ CSS ရဲ့အခြေခံ CSS basic ရဲ့ CSS ရဲ့အဆင့်မြင့်ပိုင်းအကြောင်းတွေဖြစ်တဲ့ CSS expert ရဲ့ဆိုပြီးတော့ကျွန်တော်အကြောင်းအရာတစ်ခုချင်းစီပေါ်မှာလေ့လာခဲ့တယ်ပေါ့နော်တကယ်တော့လုပ်ငန်းခွင်မှာတော့အဲ့ဒီလိုလေ့လာခဲ့တာတွေကမလုံလောက်သေးဘူးခင်ဗျကျွန်တော်ဒါတွေအားလုံးပေါင်းပြီးတော့ project တစ်ခုလုပ်ကြည့်မှသာလဲအဲ့မှာအခက်ခဲတွေကြုံရနိုင်တယ်ပေါ့နော်ကိုတီးခဲ့တဲ့ဟာတွေနဲ့ပေါင်းပြီးတော့ project တစ်ခုလုပ်မှအဲ့မှာ error တွေတွေ့လာမယ်ကိုလိုချင်တဲ့ပုံစံလေးမရအောင်ကိုလုံးတဲ့ project လေးမပြီးအောင်ဘယ်လိုလုပ်ရမလဲဆိုတာလေးဟာတကယ် project လုပ်ကြည့်မှအဲ့ error တွေတွေ့လာမှာအဲ့ဒါကျွန်တော်တို့ခု CSS သင်ခန်းစာတွေအားလုံးကိုကျွန်တော်တို့က put in all together လို့ခေါ်တာပေါ့နော်တည်ပြီးသားတွေအားလုံးကိုတစ်ပေါင်းတစ်စုတည်းစုပြီးတော့လုပ်တဲ့ project လေးတွေကိုကျွန်တော်လေ့လာကြည့်အောင်အခုကျွန်တော်ဒီမှာပြမယ်ဒီ project လေးတစ်ခုပေါ့နော်ဒီစာကြည့်တိုက်တွေအတွက် e-library ပေါ့နော် e-library website လေးကိုဆွဲရပေါ့နော်ဒီစာကြည့်တိုက်ကကျွန်တော်နဲ့တကယ်ချင်းနေစုပြီးထောင်ထားတဲ့ဒီ NYDC စာ library ပေါ့နော်webdevelopment center စာကြည့်တိုက်ရှိပါတယ် okay အဲ့စာကြည့်တဲ့အတွက်ကျွန်တော်ကအခု website လေးရေးတယ်အခုပုံစံလေးပေါ့နော်အဲ့ဒါလေးကျွန်တော်ဗားနေရေးလို့ဆိုတော့ html css နဲ့ရေးတယ်အထဲတွေက content တွေကိုတော့ကျွန်တော်က php programming language နဲ့ web development မှာအဓိက programming language ကိုဖြစ်တဲ့ php programming language နဲ့backend ဘိုင်းပေါ့နော် database ဘိုင်းအတွက်ကျွန်တော် MySQL ပေါ့ php myadmin ရဲ့ MySQL နဲ့ရေးတယ်ပေါ့နော်အခုတော့ကျွန်တော်တို့ကအခုပြောမှာတော့ CSS တက္ကသိုလ်ဆိုတော့ဒီ development မှာသိမပြောသေးပါဘူး design ပိုင်းတွေပဲအရင်ပြောတော့မယ်နော် CSS အကြောင်းတွေအများဆုံးပြောသွားမယ်ပေါ့နော်ဟိုရဒီ project လေးတခုလုပ်မယ်ဒီ project လေးတို့အစားဆုံးလုပ်ဖို့အတွက်ကျွန်တော်တို့ကဒီ folder structure လေးလည်းသူ့အရင်စောက်ထားမယ်ပေါ့နော် folder structure လေးဒါလုပ်ပြီးသား project တခုပေါ့နော်ပြီးရင်တော့အစားဆုံးအစကနေဒါကိုဒီပုံစံတိုင်းဖြစ်လာအောင်ကျွန်တော်ပြန်လုပ်ပြပါနော်ဟိုရဒီမှာfolder structure ကြည့်မယ်ဆိုရင်တော့ဒီမှာသိရတာ main folder ရှိမယ်ပေါ့နော် main folder မှာCSS case tab လေးရှိမယ်ပေါ့နော်အဲ့ဒီထဲမှာfolder CSS folder တစ်ခုရှိမယ်CSS ထဲမှာmain.css ဆိုတဲ့ file လေးရှိမယ်ပေါ့နော် file လေးထားမယ်နောက် image ဒီ project တွေတော့သုံးထားတဲ့ပုံတွေအားလုံးဒီထဲမှာထည့်ထားမယ်ပြီးရင် index ကတော့ဒါ main file ပေါ့နော် index.html ဆိုတဲ့ file လေးအဲ့တော့ကျွန်တော်တို့ဒီပထမဆုံးစပြီးတော့ကျွန်တော် folder တစ်ခုစောက်လိုက်ပါပေါ့နော်အဲ့တော့ right click နေပြီးတော့ new folder ဆိုပြီးတော့ css put in all together p it all together PRAD လို့နာမည်ပေးလိုက်မယ်နော် okay အဲ့ဒီ folder လေးရအောင်ဒီ folder ရခုနတိုင်း folder လေးနှစ်ခုတစ်ခါလေးစောက်ထားမယ် folder structure ပေါ့နော် CSS ဆိုတဲ့ folder ရဲ့အဲ့ဒီထဲမှာ new လုပ်ပြီးတော့ image ဆိုတဲ့ folder ရဲ့ folder နှစ်ခုရှိမှာနော်ပြီးရင် inner.html folder လေးရဲ့ name အဲ့ဒါ file ဖြစ်သွားပြီပေါ့နော်အဲ့ဒါတော့ဒီမှာ index index အမှတော့ဒီ extension ကိုဖွင့်ထားတဲ့အတွက်တန်းပြီးတော့ဖြတ်လိုက်ရအောင် txt ဆိုတာကိုဖြတ်လိုက်မယ်အဲ့ပြီးတော့အဲ့ဒါကိုကျွန်တော် html လို့ပေးလိုက်ပါပေါ့နော် okay ဒါ file လေးရောက်လာလားပြောင်းမယ် use ဆိုတာ html file လေးဖြစ်သွားပြီပေါ့နော်ဒီဒါ CSS ထဲမှာလည်း CSS file လေးတစ်ခုလောက်ထားလိုက်မယ်new document အားလုံး main.css လို့ပေးလိုက်မယ် CSS ဆိုပေးလိုက်မယ် okay ဟုတ်နော်ဒီမှာတော့ဒီ project ထဲမှာသုံးမဲ့ပုံတွေကပြီးခဲ့ project ကပုံတွေဆိုတော့ဒီတွေက image တွေပုံတွေတွေကဟာတွေအားလုံးကျွန်တော် right click နဲ့ copy လိုက်မယ်ပြီးရင် CSS image ထဲမှာထည့်မယ် okay အဲ့တော့ဒီပုံတွေဒီ logo တွေရောဒီလုပ်ခဲ့ project တွေအားလုံးကျွန်တော် website မှာတင်ပေးပါနော်ဒီလုပ်ပြီးသား source code တွေပေါ့နော်အဲ့ဒီကနေကြည့်ပြီးတော့ကိုယ်ပိုင် project တစ်ခုလုပ်ကြည့်ရပါနော် okay အဲ့ဒါရင်တော့ folder structure လေးပြီးပြီကျွန်တော်လေ့လာပါသေးပါတော့ CSS PRAD ပေါ့နော် okay ဖွင့်ကြည့်လိုက်မယ် inner.html ဆိုဒီချိန်မှာဘာမှရှိသေးမှာမဟုတ်လက်ကြီးပဲဖြစ်နေမှာနော်လက်ကြီးပဲဖြစ်နေမှာအဲ့ဒီကနေဒီလိုပုံစံလေးဖြစ်လာအောင်တစ်စင်ရင်းစီရေးတာလေးကိုပြပေးမယ် okay နော်